ရပါရှင်ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အနောက်မှာလေကြောင်းတက်ခတ်မှုတစ်နှစ်ပြည့်မှာတိုက်လေရင်လည်းအကြက်ဖက်စစ်တပ်ကထပ်မံဘုံကျဲတဲ့အတွက်ရပ်သားပြည်သူတွေထိခိုက်သေဆုံးမှုရှိပါတယ်ဆရာနာရှင်တော်လည်းရင်အောင်မြင်မှုရတဲ့အထိ KNU ကဥဆောင်တိုက်ပွဲဝင်မယ်လို့တရားဝင်ညညာတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမအဆုံးတင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့ကချင်ပြည်နယ်ဖားကတ်မြို့နယ်အနံ့ပါဈေးနယ်ကြေးရွာတွေကိုအနံ့ပါလေကြောင်းတက်ခတ်မှုတစ်နှစ်ပြည့်နေ့မှာစစ်တပ်ကလေကြောင်းကနေထပ်မံဘုံကျဲတက်ခတ်ခဲ့တယ်လို့ KIA သတင်းရင်းမြစ်နယ်ဒေသခံပြည်သူတွေကပြောပြပါဗါတယ်။အော်တိုဘာလ16ရက်နေ့ညနေ4နာရီကျော်အချိန်မှာဖားကတ်မြို့နယ်တပ်မဟာကိုနဲ့အနံ့ပါကြေးရွာနယ်ဈေးပတ်ဝန်းကျင်ကိုအကြမ်းဖက်စစ်ကောင်စီဟာတိုက်လင်3စီးနဲ့လာရောက်ဘုံကျဲတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်ဖားကတ်မြို့နယ်ကန်စီကြေးရွာနီးမှာအထိုင်ချထားတဲ့စစ်တပ်ဗျူဟာကလည်းလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေလို့ KIA သတင်းရင်းမြစ်ကပြောပြပါဗါတယ်။မနေ့ကအော်တိုဘာလ16ရက်နေ့မှာအနံ့ပါဈေးနယ်ကြေးရွာကိုအကြမ်းဖက်စစ်တပ်ဟာဘုံကျဲတက်ခတ်ခဲ့တာကြောင့်ပြည်သူ100နီးပါးတေဆုံးခဲ့ရပါတယ်။အနောက်မှာလေကြောင်းတက်ခတ်မှုတစ်နှစ်ပြည့်ချိန်မှာလည်းအကြမ်းဖက်စစ်ကောင်စီဟာတမင်တကာဘုံကျဲတက်ခတ်နေတာဖြစ်တယ်လို့လည်း KIA သတင်းရင်းမြစ်ကပြောပြပါတယ်။ဖားကတ်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်ဟာလေကြောင်းတက်ခတ်မှုတွေနဲ့လက်နက်ကြီးအမြောက်နဲ့ပစ်ခတ်မှုတွေကိုအခုရက်ပိုင်းအတွင်းတောက်လျှောက်ဆိုးဆိုးလို့လှုပ်ဆောင်လာတယ်လို့လည်း KIA သတင်းရင်းမြစ်နဲ့ဒေသခံပြည်သူတွေစီကနေသိရှိရပါတယ်ရှင်။မန္တလေးတပ်အသင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတပ်နထိုးကြီးမြို့နယ်မှာအကြမ်းဖက်စစ်သားတွေလိုက်ပါလာတဲ့4 wheel ကားနှစ်စီးကိုမိုင်းဆွဲတက်ခတ်ခဲ့ရမှာအကြမ်းဖက်စစ်သား2ဦးသေသွားတယ်လို့မြင်းကြံ Black Tiger MBT တပ်ဖွဲ့ခေါင်းဆောင်ဘူမိုက်ခဲကပြောပြပါရယ်။အော်တိုဘာလ15ရက်ည8နာရီလောက်အချိန်မှာနထိုးကြီးမြို့ကနေမြင်းကြံမြို့ကိုမောင်းနှင်လာတဲ့အကြမ်းဖက်စစ်သားအင်အား30ခန့်ပါတဲ့4 wheel ကားနှစ်စီးကိုကံရွာအနောက်ဖက်လမ်းအရောက်မှာတော်လင်းတပ်ဖွဲ့တွေကမိုင်းဆွဲတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတက်ခတ်မှုတွင်အကြမ်းဖက်စစ်သား2ဦးဟာတေသွားပြီးတဲ့နောက်မှာအကြမ်းဖက်စစ်သားတွေဟာတနက်တွင်နဲ့ရန်တမ်းပစ်ခတ်ကမြင်းချံမြို့ကိုဆက်လက်မောင်းနှင်သွားတယ်လို့လည်းသိရှိရပါတယ်။ဒီတက်ခတ်မှုကိုမြင်းချံ Black Tiger MPD, MDY PDF နဲ့နထိုးကြီး Regional Defense Force ညီနောင်မဟာမိတ်တပ်ဖွဲ့တွေကပူးပေါင်းတက်ခတ်ခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။ဒီတစ်ခါမှာတော့မကွေးတိုင်းအသင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းပွင့်ဖြူမြို့ပေါ်ကမြို့မရဲစခန်း EPC ရုံးနဲ့အခွန်ရုံးတို့ကို40မမနဲ့ပြစ်ခတ်ပြီးအဝေးထိန်မိုင်းနဲ့ဖောက်ခွဲတက်ခတ်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်4ဦးဒဏ်ရာရရှိခဲ့တယ်လို့မင်းမှုခံတပ်ရင်း4စီကနေသိရှိရပါတယ်။အော်တိုဘာလ15ရက်နေ့မနက်ပိုင်းအချိန်ကပွင့်ဖြူမြို့မရဲစခန်းကို40မမနှလုံး EPC ရုံးတွင်းကို40မမ4လုံးနဲ့ပြစ်ခတ်တက်ခတ်ခဲ့တယ်လို့အခုဦးစီးရုံးကိုလည်းအဝေးထိန်မိုင်းနဲ့ဖောက်ခွဲတက်ခတ်ခဲ့လို့လည်းသိရှိရပါတယ်။အဲဒီတက်ခတ်မှုတွေမှာပွင့်ဖူမြို့နယ်အခွန်ရုံးဟာပောက်ကွဲမှုဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒီတက်ခတ်မှုကိုမင်းမှုခံတရင်လေးပွင့်ဖူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကတက်ခတ်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီလက်ပါစီတွေကိုထိထိရောက်ရောက်စစ်ရေးဖော်ဆောင်ရန်စူးစမ်းခဲ့ပြီးမယ်လဲမိဘပြည်သူတွေနဲ့မလွတ်ကင်းတဲ့အတွက်ကြောင့်ထိရောက်စွာမတက်ခိုက်နိုင်ခဲ့ဘူးလို့လည်းမင်းဘူးခရံတရင်လေးကထုတ်ပြန်ထားပါတယ်။အခုထက်ပိုမိုပြင်းထန်တဲ့စစ်ရေးတွေပေါ်ဆောင်မှာဖြစ်တဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီတောက်တိုင်မြို့နယ်လက်စစ်ရုံ၊ထွေအုံရုံ၊အခွန်ရုံ၊လဝကရုံရဲစခန်းတွေကိုတွာလာခြင်းပြုလုပ်ရဖို့အတွက်လည်းထုတ်ပြန်ထားပါတယ်။ဒါအပြင်အင်းရှိဆိုင်ရှိက CCTV ကင်မရာတွေကိုလည်းမလိုအပ်ဘဲတပ်ဆင်ထားတာတွေမပြုလုပ်ကြဖို့နဲ့ပေါက်ကွဲမှုတွေအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ရင်အပြင်ကိုထွက်ခါစူးစမ်းလေ့လာခြင်းမပြုလုပ်ဘဲတိတ်ဆိတ်ငြိမ်သက်စွာနေထိုင်ပေးကြရန်အတွက်မေတ္တာရက်ခံထားပါတယ်ရှင်ဒီတစ်ခါမှာတော့မြန်မာနိုင်ငံမှာ Federal Democracy စနစ်ထူထောင်ရေးအတွက်စစ်တပ်ကအတားအဆီးဖြစ်နေပြီးဆရာနာရှင်တော်လှန်ရေးအောင်မြင်မှုရတဲ့အထိကရင်မျိုးသားစီယုံ KNU ကဥဆောင်တိုက်ပွဲဝင်သွားမယ်လို့တရားဝင်ကြေညာလိုက်ပါတယ်။နိုင်ငံတော်အပြစ်ခတ်ရစဲစာချုပ် NCA ဟာလုံးဝမရှိတော့ဘူးလို့လည်း KNU ဘဟုအလုံးမှုဆောင်ဘရိုစောတော်နီကပြောကြားလိုက်ပါတယ်။လက်ရှိမှာအကြမ်းဖက်စစ်တပ်ဟာပြည်သူလူထုကိုအကြမ်းဖက်တပ်ဖြတ်နေပြီးအိုးဟင်ကျေးရွာတွေကိုမီးရှို့ဖျက်ဆီးနေတဲ့အတွက်ကြောင့်အင်ဂျီပေါင်း8000ကျော်ဟာပျက်စီးခဲ့ရပါတယ်။နိုင်ငံတကာအနေနဲ့လည်း
အကျန်းဖက်စစ်တပ်ကိုပြင်းထန်တဲ့အရေးယူပိတ်ဆို့မှုတွေလှုံ့ဆောင်သွားမှာဖြစ်ပြီးလုံခြုံရေးကောင်စီအနေနဲ့လည်းထိရောက်တဲ့အရေးယူမှုမျိုးမနှင်းမမြန်ပြုလုပ်ရန်တောင်းဆိုကြောင်းကယန်းညွအနေနဲ့လည်းလူလူရှေ့ကနေမမမမရက်တီးပြီးဆေးဟာနာရှင်တော်လည်းအောင်မြင်တဲ့ဒီဥဆောင်တိုက်ပွဲဝင်သားမှာဖြစ်ကြောင်းပြောကြားပါတယ်ရှင် ချင်းပြည်နယ်ရသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်တီးတယ်မြို့ပေါ်နယ်တီးတယ်မြို့နယ်တွင် PDF-Zoland တပ်ဖွဲ့ဝင်တွေနဲ့တီးတယ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေပူးပေါင်းကအော်တိုဘားလ12ရက်နေ့ကနေ15ရက်နေ့ထိကင်းလှည့်ဓာတ်တွေလှုပ်ဆောင်ခဲ့တယ်လို့ PDF-Zolandကသတင်းထုတ်ပြန်ထားပါတယ်။စံကဲကားတွေအသုံးပြုပြီးအင်အား100ဝန်းကျင်လောက်နဲ့လှည့်ပတ်က နေမြေစုမှုရေးနဲ့စီးရုံးရေးလုပ်ငန်းတွေကိုလှုပ်ဆောင်နိုင်ခဲ့လို့လည်းအသိပေးထားပါတယ်။ຫນွေဦးတော်လိုင်းရေးမှာချင်းပြည်နယ်ဟာခုခံစစ်အာကောင်ပြီးစစ်ကောင်စီတပ်တွေအနေနဲ့လည်းမြို့ပေါ်တချို့ကသုံးမထားနိုင်တာလည်းဖြစ်ပါတယ်။အခုရက်ပိုင်းတွင် PDF-Zolandတပ်ဖွဲ့ဝင်တွေဟာမြို့ပေါ်အထိပါကင်းလှည့်ပြထားပြီးမြို့ပေါ်နေရာအချို့ကိုပါစုမထားနိုင်တဲ့အနေအထားကိုတွေ့ရှိရပြီး ကျေးရွာတွေအလုံးနီးပါးကိုထိန်းချုပ်ထားနိုင်တယ်လို့လည်းသိရှိရပါတယ်။ပြီးခဲ့တဲ့အော်တိုဘာလ၄ရက်နေ့ကလည်းတီးတယ်မြို့လက်မတွေပေါ်မှာဖြတ်တန်းသွားလာနေတဲ့ကုန်တင်ရင်တွေကိုတားဆီးကငွေကြေးအဆမတန်တောင်းယူနေတဲ့အကျန်းဖက်စစ်ကောင်စီရဲလေးဦးကို PDF-Zolandတပ်ဖွဲ့ဝင်တွေကဖမ်းဆီးထားတာလည်းရှိပါတယ်။အဲ့ဒီရဲလေးဦးကိုလည်းဥပဒေအရအရေးယူသွားမယ်လို့လည်းတီးတယ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောဆိုထားပါတယ်ရှင်။ အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့တဲ့ဘုတ်ကတော့မွန်ပြည်နယ်ကြံမျိုးမြို့နယ်မော်လမြိုင်ကြံမျိုးကာလံပေမင်းရွာကဆောက်လက်စအကျဉ်ထောင်တက်ကိုဘုံကျဲတက်ခတ်ခဲ့ရမှာအမိုးမျက်နှာချင်းနဲ့မှန်တွေထိခိုက်ပျက်စီးခဲ့တယ်လို့လာယုံဗတ်တလီယံကွန်မန်ဒိုစပက်ရှယ်ဖော့စ်ဘူဟာစစ်ကြောင်းကတော်လန်ရဲဘော်တို့ကပြောပြပါဗါတယ်။အဲ့ဒီအကျဉ်ထောင်ကိုအော်တိုဘားလ12ရက်နေ့က ဒရုန်းနဲ့ဘုံဒီ၃လုံးကိုကျဲချတက်ခတ်ခဲ့ရမှာအကျဉ်းထောင်ဘိုးကင်းအနောက်ဘက်နဲ့၃တပ်ဆောင်ဘိုးကင်းဘော်တို့ကိုကြားရောက်ပောက်ကွဲသွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီပောက်ကွဲမှုကြောင့်အမိုးမျက်နှာချင်းနဲ့မှန်ကိုထိခိုက်ပျက်စီးခဲ့ပြီးမှလည်းအကျန်းဖက်စစ်ကောင်စီတပ်သားတွေထိခိုက်သေဆုံးမှုကိုစုံစမ်းနေစေဖြစ်တယ်လို့လည်းသိရှိရပါတယ်။အဲ့ဒီတက်ခတ်မှုကိုလာယုံဗ
လိုအပ်သလိုဒရုန်းစစ်ဆင်ရေးတွေကိုဆက်လက်ဆောင်ရွက်သွားမယ်လို့လည်းသိရှိရပါတယ်။အဲ့ဒီအကျဉ်းထောင်ဟာ2022ခုနှစ်ကနေစတင်ဆောက်လုပ်နေတဲ့အကျဉ်းထောင်ဖြစ်ပြီးမော်လမြိုင်အကျဉ်းထောင်ကြီးကအကျဉ်းသားဦးရဲ့မြပြလွန်လာကြောင်းခွဲထားဖို့အတွက်အကြံဖက်စစ်ကောင်စီကစီစဉ်ဆောက်လုပ်နေတာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျမညပါ။